တနင်္ဂနွေလုံးပြစ်ခတ်တိုက်ခိုက်မှုရစဲဆိုင်ရာသဘောတူစာချုပ် NCA မှာပါဝင်လက်မှတ်ရေးထိုးထားတဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်း EAO ရဲ့အနေနဲ့လက်နက်ဆက်ကိုင်လိုရင်စစ်တပ်နဲ့နေကြာဆောင်တက်တဲ့ဝင်ရောက်တာဝန်ထမ်းဆောင်ခွင့်ပြုမယ်လို့စစ်ကောင်းဆောင်ပို့ချုပ်မှုကြီးမင်းအောင်လှိုင်ကပြောပါရယ်ပြီးခဲ့တဲ့ဩဂတ်စတာ22ရက်နေ့ကနေပြည်တော်မှာပြုလုပ်ခဲ့တဲ့စစ်ကောင်စီအစည်းအဝေးမှာငင်းရဲဖော်ဆောင်မှုနဲ့ပတ်သက်ပြီး NCA လက်မှတ်ရေးထိုးပြီးနောက်ပိုင်းဆက်လက်ဆောင်ရွက်သွားမယ့်ကိစ္စရပ်တွေကိုအာဏာသိမ်းစစ်ကောင်ဆောင်ကပြောဆိုခဲ့တာပါဒါပေမဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်း EUO ရဲ့အနေနဲ့ပြည်သူတွေထိခိုက်နေတာမျိုးဖြစ်အောင်လှုံ့ဆော်ခဲ့ပါကနစ်နာသူတွေဘက်ကတောင်းဆိုလိုက်ဥပဒေနဲ့အညီဆောင်ရွက်ရမယ်လို့လည်းဆိုပါတယ်ငင်းရဲလုပ်ငန်းစဉ်ဦးဆောင်အဖွဲ့ PPSD ပြောခွင့်ရဘုံမူကြီးစောကြော်ညွန့်ကတော့စစ်ကောင်ဆောင်ရဲ့ပြောကြားချက်ဟာသူဖြစ်ချင်တဲ့ဆန္ဒကိုပြောတာဖြစ်နိုင်ပေမဲ့ထိလွယ်ရှလွယ်ကိစ္စရဲ့ဖြစ်တယ်လို့မှတ်ချက်ပြုပါတယ်။ဒီနတ်ဆက်ကဥက္ကဋ္ဌအနေနဲ့ဒါသူပြောတယ်ဆိုတဲ့အစည်းအဝေးကစကားတွေကလည်းပဲဒါသူ့ရဲ့အမြင်သူ့ရဲ့ဟိုဖြစ်ချင်တဲ့ဆန္ဒအနေနဲ့သူပြောတာလည်းဖြစ်ကောင်းဖြစ်နိုင်ပါတယ်။အဲတိုးတော်လည်းပဲခုနကကျွန်တော်တို့ဒီ NC လက်မှတ်ရေးထိုးတဲ့တိုင်းဒါလက်နက်ကိုင်အဖွဲ့အစည်းများအနေနဲ့ကတော့ဒီ NC စာချုပ်မှာပါတဲ့ဒီတိုင်းဒါလူများအားလုံးပူးပေါင်းပါဝင်တော့ဒီပြည်ထောင်စုတမတော်ဒီဆောက်ရေးကိစ္စရတွေပဲဖြစ်ဖြစ်အဲဒီလူမျိုးလူကျုပ်ရေးဆန္ဒပြန်လဲကောင်းချီးရေးကိစ္စရတွေပဲဖြစ်ဖြစ်သူအစင်းလိုက်အစင်းလိုက်ဆောင်ရွက်မဲ့လုပ်ငန်းရှင်တွေကကျွန်တော်တို့ဒီကြက်ကြဲဝင်ဝင်ရှင်းရှင်းလင်းလင်းဒီကြက်ကြဲတန်းကျွန်တော်တို့ဆွေးနွေးနေနိုင်မှုတွေမလုံနိုင်ခဲ့ခင်စကြမှာကတော့ကျွန်တော်တို့ PDST နည်းနဲ့ဒီဥစ္စာကဟိုထိလွယ်ရှလွယ်ကိစ္စလည်းဖြစ်ပါတယ်လောလောဆယ်ဒီလူမျိုးပေါ်လေဒီ federal ပြည်ထောင်စုဒီ democracy ပြည်ထောင်စုတည်ဆောက်မှုဟိုဒီအမကန်ချက်တွေပါဒီဒီဆိုလောလောတဲ့အခင်းချင်းကျွန်တော်တို့မပေါ်ဆောင်နိုင်ပြီခင်ဗျာဒီကိစ္စရတဲ့အတွက်ကလည်းပဲအများကြီးစစ်ဆက်ပြီးတော့ညှိနှိုင်းဆောင်ရွက်မှုတွေအဲဒီလေညှိနှိုင်းမှုတွေအချက်လေးလောက်ဆောင်ဖို့အများကြီးလိုအောင်မယ်ဆိုတာတော့ PDST နည်းနဲ့တော့အဲလိုပဲဟိုနားလည်မှုရှိပါတယ်ဒါအပြင်အခုကိစ္စရဲ့ဟာ Federal Democracy ပြည်ထောင်စုတည်ဆောက်ဖို့အာမခံချက်တွေပြည့်စုံလုံလောက်တဲ့အခင်းအကျင်းတွေမဖော်ဆောင်နိုင်သေးတဲ့အတွက်အခြေအနေညှိနှိုင်းမှုတွေဆက်လက်လှုံ့ဆော်ဖို့လိုအပ်မယ်လို့ဘုံမူကြီးစောကြောင်ညွန်ကဆိုပါတယ်စစ်ကောင်းဆောင်ရဲ့ပြောဆိုချက်နဲ့ပတ်သက်ပြီးအပြစ်ရဲ့လက်မှတ်ထိုးထားတဲ့ဝန်ပြစ်သစ်ပါတီ NNSP ပို့အမျိုးသားလွတ်မြောက်ရေးအဖွဲ့ချုပ် PNLO နဲ့ရခိုင်ပြည်သူ့လွတ်မြောက်ရေးရခိုင်ပြည်လွတ်မြောက်ရေးပါတီ ALP တို့ကပြောခွင့်ရသူတွေကိုတန်လွင်တိုင်းက၅ကြိမ်ထက်မနည်းဆွတ်သွယ်ခဲ့ပေမဲ့လက်ခံဖြေဆိုတာမရှိပါဘူး။အာဏာသိမ်းစစ်ကောင်စီကတော့2008ဖွဲ့စည်းပုံအခြေခံဥပဒေနဲ့တနိုင်ငံလုံးပြစ်ခတ်တိုက်ခိုက်မှုရစဲရေးသဘောတူစာချုပ် NCA တို့အပေါ်အခြေခံကငြိမ်းချမ်းရေးအတွက် EAO တွေနဲ့တွေ့ဆုံဆွေးနွေးတာတွေဆောင်ရွက်နေတယ်လို့ဆိုပါတယ်။အဲ့ဒီ EAO အဖွဲ့တွေနဲ့သဘောတူညီချက်တွေရရှိပြီးလက်မှတ်ရေးထိုးနိုင်တဲ့အထိအကြိမ်ကြိမ်ထပ်မံဆွေးနွေးဆောင်ရွက်သွားမှာဖြစ်တယ်လို့စစ်ကောင်းဆောင်ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်ကပြောဆိုပါရယ် EAO ရဲ့အနေနဲ့ NCA လက်မှတ်ထိုးပြီးရင်တိုင်းရင်းသားအခွင့်အရေးဒေသအခွင့်အရေးတွေရရှိဖို့နိုင်ငံရေးစင်မြင်လွှတ်တော်မှာဆွေးနွေးနိုင်မှာဖြစ်တယ်လို့စီးပွားရေးတွေလုပ်လို့ရင်လည်းဥပဒေနဲ့ညီညွတ်တဲ့လုပ်ငန်းတွေကိုဆောင်ရွက်နိုင်ဖို့အကူအညီပေးမယ်လို့လည်းစစ်ကောင်းဆောင်ကမလုံပေးပါရယ်လက်ရှိမှာတော့အပြစ်ရဲ့ NCA လက်မှတ်ရေးထိုးထားတဲ့တိုင်းရင်းသားလက်နက်ကိုင် EAO အဖွဲ့10ဖွဲ့ထဲက9ဖွဲ့နဲ့အပြစ်ရမထိုးရသေးတဲ့ EAO 3ဖွဲ့တို့စစ်ကောင်စီနဲ့ပထမအကြိမ်ငြင်းငြင်းရေးဆွေးနွေးခဲ့ပြီးဖြစ်ပါတယ်။အဲ့ဒီထဲကအပြစ်ရထိုးထားတဲ့9ဖွဲ့တဲကပို့အမျိုးသားလွတ်မြောက်ရေးအဖွဲ့ချုပ် PNL လို့ရခိုင်ပြည်လွတ်မြောက်ရေးပါတီ ALP နဲ့လာဟုဒီမိုကရက်တစ်အစည်းအရုံး ADU တို့ဟာဩဂတ်လ22ရက်နေ့ကစပြီးစစ်ကောင်စီနဲ့ဒုတိယအကြိမ်ငြင်းငြင်းရေးဆွေးနွေးနေပါတယ်။